Hello everyone ကျွန်တော်တို့ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော် Photoshop ရဲ့ tips and trick 9မျိုးအကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်လည်းအတူတူလိုက်ပြီးတော့ကြည့်လိုက်ရအောင်ဗျပထမအဆုံးသင်ခန်းစာအနေနဲ့ black and white ကိုအသုံးပြုပြီးတော့ကျွန်တော်တို့ပုံရိပ်မှာရှိနေတဲ့ color ရဲ့အလင်းအမောင်ကိုပြုပြင်လို့ရတဲ့အပိုင်းလေးကိုကျွန်တော်ပြောပြပါမယ်ဆိုတော့ black and white ကျွန်တော်တစ်ချက်ခေါ်လိုက်မယ်အဲဒီ black and white layer ကိုကျွန်တော် luminosity ဆိုတာလေးပြောင်းလိုက်မယ်ပြောင်းပြီးသွားပြီဆိုတာနဲ့ဒီပုံထဲမှာရှိတဲ့ကျွန်တော်တို့ထီးတွေရဲ့အယောင်တွေကိုပေါ့နော်အခုကျွန်တော် red ဆိုတဲ့ color ကိုကျွန်တော်လင်းအောင်မောင်အောင် color တွေကိုပို့ပြီးတော့မောင်ကြအောင်လုပ်လို့ရတယ်အဝါရောင်ထီးတွေကိုပဲကျွန်တော်တို့ကလင်းမောင်ပြုပြင်လို့ရတယ်အစိမ်းရောင်ထီးတွေကိုပဲကျွန်တော်တို့ကလင်းမောင်ပြုပြင်လို့ရတယ်ဆိုတော့တော်တော်လေးအဆင်ပြေတဲ့ဟာတစ်ခုပေါ့နော်ပုံမှန်အဖြစ်ကျွန်တော်တို့ကအယောင်တွေကိုပဲတီးတဲ့အလင်းမောင်ပြင်ရပို့ဆိုရင်တော်တော်လေးလိုက်မှတ်ရမယ်ခတ်တယ်ပေါ့နော်အခုကတော့ကျွန်တော်တို့ black and white မှာကိုယ့်ရဲ့ပုံထဲမှာရှိတဲ့ color တွေကိုကျွန်တော်တို့ကမှတ်ယူပြီးတော့ luminosity blending mode မှာ luminosity ကိုကစားလိုက်ရုံနဲ့ကျွန်တော်တို့ကဒီထဲမှာရှိတဲ့ဟာတွေကိုအလင်းမောင်ပြုပြင်လို့ရပါမှာဖြစ်ပါတယ်ဆိုတော့ကျွန်တော်နောက်တစ်ပုံနဲ့စမ်းပြမယ်ချက်တူရေးပုံလေး black and white ခေါ်လိုက်မယ်ပြီးရင် luminosity ကစားလိုက်မယ်ဆုံးပြီးပြီဆိုတာနဲ့ကျွန်တော်အပြာရောင်တွေကိုပို့ပြီးတော့လင်းလာအောင်လုပ်လို့ရတယ်အနီရောင်တွေကိုပို့ပြီးတော့လင်းလာအောင်မောင်သွားအောင်လုပ်လို့ရတယ်โอเคတော်တော်လေးကိုကျွန်တော်တို့ကအဆင်ပြေတဲ့ trick တစ်ခုဖြစ်ပါတယ်ဒုတိယတစ်ခုအနေနဲ့ကတော့ new window အကြောင်းဖြစ်ပါတယ် new window ဆိုတာကျွန်တော်တို့ကအခုလက်ရှိပုံတစ်ပုံကိုပြင်တဲ့အခါမှာရန်ဖန်ရန်ခါမှာကျွန်တော်တို့ကဒီ day ပုံတစ်ပုံကို zoom ဆွဲပြီးပြင်ရတဲ့အခါမှာအဲ့ဒီပုံရဲ့ကျွန်တော်တို့ကဖြစ်ပေါ်လာမဲ့ပုံစံကတခါလေ zoom အရန်ကြက်နေတဲ့အခါကျတော့ကိုကပြင်နေနဲ့မသိရဘူးတချို့ချိုးနေရတွေကွက်သွားလားချိုးနေရတွေစင်ပြေလားမပြေဘူးလားမသိရဘူးအဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးဖြစ်ခဲ့ရင်ပုံကိုကျွန်တော်တို့က new window နဲ့ပြင်ပါမယ် new window ကတော့ window တွေကိုသွားပါ arrange ထဲကိုသွားပါပြီးသွားရင်အောက်ဘက်မှာ new window for ဒါ file name ကိုကျွန်တော် new window ပေးထားတဲ့အတွက်ကြောင့် new window ခြေပတ်လို့ပြောနေတယ်အဲ့တော့ new window နှိပ်လိုက်မယ်နှိပ်လိုက်ရင်သူကဘေးဘက်အချမ်းမှာကျွန်တော်တို့ကတတ် file တစ် file အနေနဲ့ပွင့်လာတယ်ဒါပေမဲ့အဲ့ဒီ file ဒီ file မှာပဲအဲ့တော့ဘလို့ကြည့်ပြီးတော့ပြင်ရပို့လဲဆိုရင် window တွေကိုသွားလိုက်ပါ arrange ထဲကိုသွားလိုက်ပါပြီးသွားရင် to app vertical ရွေးလိုက်မယ်ရွေးလိုက်ပြီဆိုရင်ဒီတစ်ဖက်ကကျွန်တော်တို့က file ရလဲဒီဘက်က file ပဲပေါ့နော်အဲ့ဒီဘက်က file ကိုကျွန်တော်တို့ကခတ်သေးသေးအနေနဲ့ပဲတပုံလုံးကျွန်တော်တို့ခြုံငုံမိပြီးတော့မြင်ရတဲ့အနေထားကိုထားမယ်တစ်ဖက်က file ကိုကြတော့ကျွန်တော်အခုခက်ကြီးကြီးပေါ့နော် zoom ဆွဲရမယ်ပြီးသွားရင်ကျွန်တော်စပြီးတော့ဟာလာhealing brush tool နဲ့ကျွန်တော်စပြီး spot healing brush tool နဲ့စပြီးကျွန်တော်ဖြောက်မယ်ဆိုတော့ဖြောက်တဲ့အခါကျရင်ဒီဘက်မှာကိုလုံနေတာတွေအကုန်လုံးကတခြားဘက်မှာတန်းပြီးတော့ကျွန်တော်တို့ကမြင်နေရတယ်ပေါ့နော်အဲ့တော့ရန်ပန်ရကမှာကိုကပုံကိုဟာလာ zoom in zoom out ဆွဲကြည့်ပြီးတော့ဟာလာဒီပုံစင်ပြေလားမပြေဘူးလားကြည့်နေစရာမလိုဘူးဒီမှာလုံနေရတာတွေအကုန်လုံးကဒီဘက်ကပုံမှာတခါတည်းတန်းပြီးတော့ကျွန်တော်တို့ကပြောင်းလဲသွားတာတွေ့ရပါလိမ့်မယ်အဲ့တော့ဒီပုံဒီနောက်ထပ် duplicate ပွားလိုက်တဲ့ပုံမဟုတ်ပါဘူးဒီပုံမှာပဲအခုလက်ရှိကျွန်တော်တို့ကရှိနေတဲ့ပုံကိုပဲတစ်ဖက်မှာပေါ့နော် new window အနေနဲ့ကျွန်တော်တို့ကမြင်ပြီးတော့ကျွန်တော်တို့ကပေါ်နေတာဖြစ်ပါတယ်အဲအကြောင်းမလို့ကျွန်တော်တို့ကတခါလေးကြာရင်ကိုပုံကို zoom in zoom out မလုပ်ချင်မဲနဲ့တခါတည်းပြောင်းလဲသွားတဲ့ result ကိုဒီဘက်မှာတန်းပြီးတော့မြင်ချင်တယ်ဆိုရင် new window ခေါ်ထားဖို့လိုပါတယ်ဒါပေမဲ့ဒီကောင်ကတော့ monitor screen နဲ့သေးတဲ့သူတွေဆိုရင်တော့တိတ်ပြီးတော့အဆင်မပြေဘူးပေါ့နော် monitor screen မသေးဘဲနဲ့ monitor screen ကြီးတဲ့သူတွေဆိုရင်တော့ပိုအဆင်ပြေတယ်သူကသူ့ကိုမသုံးမဲနဲ့ကျွန်တော် navigator ကိုသုံးပြီးတော့လုပ်မယ်ဆိုလည်းရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကဒီစလုံးတွေကနေဖောက်ပြီးတော့အောက်ကဓာတ်ပုံမြင်နေရတဲ့ effect ပုံစံလုပ်တဲ့နည်းစနစ်တစ်ခုဖြစ်ပါတယ်ကျွန်တော်စာတမ်းတစ်ခုရိုက်လိုက်မယ်ကြည့်လိုက်မယ်โอเคပြီးသွားရင်ကျွန်တော် rectangle တစ်ခုယူလိုက်မယ်အဲ့ဒီ rectangle ကအောက်မှာရှိမယ်ကြည့်အောင်ပုံမှန်အားဖြင့်ကဒီ rectangle ကနေအပေါ်ကနေပုံထားတယ်အဲ့ဒီစလုံးနေရာကနေအောက်ကဓာတ်ပုံကိုဖောက်မြင်နေရခြင်းတယ်ဆိုရင်ကျွန်တော်တို့က control ဖိပြီးတော့စလုံးကိုမှတ်ရမယ်
ပြီးရင်အောက်မှာရှိတဲ့ rectangle ကို layer mask တော့အုပ်ပါမယ်ပြီးစလုံးလေးအောင်ခဏပိတ်လိုက်မယ်ဒီမှာအုပ်လိုက်တဲ့ကောင်အခုပြောင်းပြန်ကြီးဖြစ်နေတဲ့အတွက်ကြောင့် control I နှိပ်လိုက်ပြီးဆိုရင်အောက်မှာကျွန်တော်တို့ကဓာတ်ပုံကိုပုံမှန်အားဖြင့်ဖောက်ပြီးမြင်နေရတယ်ဆိုတော့ဒီနည်းရဲ့ပြဿနာဘာလဲဆိုတော့အကယ်၍ကျွန်တော်တို့ကစလုံးကိုပြန်ပြီးပြင်ခြင်းနဲ့ပါညာဆိုရင်ဘာမှလုပ်လို့မရဒါက layer mask နဲ့ဖောက်ထားပြီးဖြတ်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တကူကိုပြန်ပြင်ခြင်းပြီဆိုတာနဲ့အဲ့ဒါတကူလုံးကိုကျွန်တော်တို့အစားဆုံးပြန်ပြီးတော့လုပ်မှရမယ်အဲ့တော့ဒီနည်းကိုကျွန်တော်တို့မသုံးပါဘူးဆိုတော့ delete layer mask လုပ်လိုက်မယ်ဆိုတော့နောက်တစ်နည်းကကျွန်တော်ခုပြမယ်နည်းကအရင်လွယ်ပါတယ် control G နဲ့ဒီနှစ်ခုကို group ဖွဲ့လိုက်မယ်ပြီးတော့ကျွန်တော် double click နှိပ်လိုက်မယ်ကိုဒီဘာကိုပျောက်ချင်တာလဲအဖြူရောင်ပျောက်ချင်တယ်ဆိုရင်ကျွန်တော်တို့ကအဖြူရောင်အောက်မှာရှိတဲ့ဒီ this layer ဆိုတဲ့နေရာလေးမှာကျွန်တော်တို့က click ဖိပြီးတော့ဒီဘက်ကိုဆွဲချလိုက်ပြီဆိုတာ ਨੇ အဖြူရောင်တွေကမြင်ကွင်းတွေကနေလုံးဝပျောက်ထွက်သွားလိမ့်မယ်အဲ့တော့ကိုကြိုက်တဲ့စာဒီမှာရိုက်လို့ရတယ်โอเคဆိုတော့အောက်ကိုကျွန်တော်တို့ကဖောက်ပြီးတော့လုံးဝမြင်နေရတယ်ကြိုက်တဲ့နေရာလဲကျွန်တော်တို့ရွှေ့လို့ရတယ်ဒါသူ့ရဲ့တစ်ချက်ပေါ့နော်အဲ့တော့နောက်တစ်ခုကကျတော့သူ့ရဲ့ against ပုံစံမျိုးအကယ်၍ကိုကဒီကောင်ကိုကျွန်တော်တို့က normal တိုင်းခဏပြန်ထားလိုက်မယ်နော်ဒီ group တစ်ခုလုံးကို normal တိုင်းခဏပြန်ထားမယ်ကျွန်တော်ပြောင်းပြန်လုပ်ကြည့်မယ်ကျွန်တော်စလုံးကိုအမဲအောင်ထားမယ်ဒီမှာရှိရဲ့ rectangle ကိုကျွန်တော်တို့ကအဖြူရောင်ထားမယ်โอเคပြီးွားရင်ကျွန်တော်မလုပ်မလဲဆိုတော့ဒီမှာရှိနေတဲ့ဒီ group တစ်ခုလုံးပြန်ပေးလိုက်မယ်ခုနရဲ့ဆန့်ကျင်ဘက်ဒီဘက်ကအမဲရောင်ကျွန်တော်တို့ကအကောက်ပြီးတော့နှုတ်ချပလိုက်မယ်โอเคကြည့်အောင်ဒါဆိုရင်ကြိုက်တဲ့စလုံးပြင်ရိုက်နော်အားလုံးကြိုက်တဲ့နေရာရွှေ့ဘာမှကျွန်တော်တို့ဖောက်စီရမလို့ပဲနဲ့အောက်ဘက်ကဓာတ်ပုံကိုကျွန်တော်တို့ကဖောက်ပြီးတော့မြင်နေရတာတွေ့ရပါလိမ့်မယ်နောက်တစ်ခုကတော့ color correction လုပ်တဲ့ curve မှာပါတဲ့ auto စနစ်ဖြစ်တယ်ဆိုတော့အဲ့ကောင်ကကျွန်တော်တို့အခုဒီလိုပုံမျိုးမှာကြည့်လိုက်ရင်ကျွန်တော် color တွေလုံးဝလွဲနေတဲ့ပုံကပေါ့နော်ဆိုတော့အဲ့လိုလွဲနေတဲ့ပုံမျိုးကိုကျွန်တော်တို့ကကိုယ်တိုင်းဘာမှပြင်စရာမလိုဘူး curve ခေါ်လိုက်မယ်ပုံမှန်အဖြစ် curve ကအလင်းမောင်ပြင်တဲ့အခါမှာဒီလိုမျိုးကိုယ့်ရဲ့အခြေအနေပေါ်မူတည်ပြီးတော့ကင်ပြီးတော့သုံးရတဲ့ဟာတစ်ခုပေါ့ဆိုတော့ဒီမှာတော့ကျွန်တော်ဘာသုံးလိုက်မလဲဆိုတော့ဒီနေရာလေးမှာပေါ့နော်ထောက်လိုက်မယ် curve အပေါ်ညာဘက်မြင်းချောင်းလေးရှိတဲ့နေရာကိုထောက်လိုက်မယ်ပြီး auto option ဆိုတဲ့နေရာလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့ကဒီပုံမှာfine dark and light color ဆိုတာလေးကို on ပေးလိုက်ရုံနဲ့အဲ့ဒီပုံကလုံးဝ fix ဖြစ်သွားတာတွေ့ရပါလိမ့်မယ်ဆိုတော့ okay done ပြီးသွားပြီအဲ့တော့ကြည့်အောင်ကျွန်တော်တို့ဒါ before color တွေ color cast တွေဝင်နေတယ်အရောင်တွေကအကုန်လုံးကလွဲမှားနေတယ်ဒါနှိပ်လိုက်မယ်ဘောအရန်မိုက်တဲ့ပုံတစ်ပုံကျွန်တော်တို့ကရလာတာတွေ့ရပါလိမ့်မယ်နောက်ထပ်တစ်ခုကတော့ clone stamp မှာကျွန်တော်တို့ပါလာတဲ့ clone stamp ကပုံမှန်အားဖြင့်ဆိုရင်ပုံရိပ်တွေကိုကျွန်တော်တို့ကcopy ပွားပြီးတော့ဖုံးတဲ့အခါမှာသုံးတာပေါ့နော်ရံဖန်ရံခါမှာအဲ့ clone stamp ကအဆင်မပြေရပါရှိလဲဆိုတော့ဥပမာဒီလိုမျိုးကျွန်တော်တို့ကစပားလမ်းကြောင်းပေါ်မှာဒီရှိနေတဲ့ဒီအရိပ်တွေကျွန်တော်ထင်တယ်နော်ဒါတွေကလူလေးလားမသိဘူးเนาะထားပါတော့ဆိုတော့ဒါတွေကိုကျွန်တော်မလုပ်ချင်ဘူးဒီလေးခုဖျောက်ချင်တယ်အဲ့ဒါဆိုကျွန်တော် clone stamp 2ကိုယူလိုက်မယ် opacity အကုန် 100% တင်ထားမယ်ဒီကနေပြီးတော့ order ဖိပြီးတော့ကျွန်တော်တို့ကနှိပ်လိုက်မယ်ဒီပေါ်သွားချတဲ့အချိန်မှာပြဿနာကဘာလဲဆိုတော့သူ့ရဲ့ကျွန်တော်တို့ကအောက်မှာရှိနေတဲ့ဒီသွားနေတဲ့လမ်းကြောင်းတွေပေါ့နော်အဲ့လမ်းကြောင်းတွေကလွဲချော်ပြီးတော့ကျွန်တော်တို့ကအဆင်မပြေဘူးဖြစ်သွားလိမ့်မယ်အဲ့ဒါဆိုကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ clone stamp မှာနောက်ပိုင်းမှာပေါ့နော်ဆိုတော့ window ထဲမှာ clone source ဆိုပြီးတော့ပါလာပါတယ် clone source ကဘာလုပ်လို့ရလဲဆိုတော့ဒါလေးကျွန်တော်တက်ထုတ်လိုက်မယ်ဒါမသုံးတဲ့ဟာကျွန်တော်ပိတ်လိုက်မယ်နော်ခဏလေးကြည့်အောင် clone source ကိုဒီဘေးမှာထားလိုက်မယ်အဲ့တော့သူကအခုဒီမှာရှိနေတဲ့ဒီ clone source ကိုကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့သူက rotate အနေနဲ့ကျွန်တော်တို့လှည့်လို့ရပါတယ်အဲပုံမှန်အပြင်ဒီကသွားကင်ပြီးတော့လှည့်တယ်ဆိုရင်ဟာလာdegree လှည့်လိုက်ပြီဆိုရင်သူကလဲထွက်သွားတယ်ဒါပေမဲ့ကျွန်တော်တို့ကဖြစ်စေချင်တာကတော့ဒီမှာသွားပြီးတော့ကင်ပြီးတော့လှည့်တဲ့နီးစနစ်ကိုကျွန်တော်တို့မသုံးမယ်နဲ့ shortcut နဲ့လှည့်တဲ့နီးလေးကိုသုံးပါမယ်အဲ့တော့ shortcut နဲ့ကျွန်တော်ဘယ်လိုလှည့်လဲဆိုတော့ shortcut နဲ့ဘယ်လိုလှည့်လဲဆိုတော့ကျွန်တော်တို့ shortcut က shift ရဲ့ option ပေါ့နော် album မှာဆိုရင် option window မှာဆိုရင် order ပေါ့ပြီးွားရင်ကျွန်တော်တို့က m ရဲ့ဘေးနံလေးမှာ less than greater than လေးနဲ့ကျွန်တော်တို့လှည့်လို့ရပါတယ်အဲကျွန်တော်ဒီနေရာလေးမှာခဏလေးထောက်ထားမယ်အခုနေရာမမှန်ဘူးကျွန်တော် less than လေးကိုနှိပ်ကြည့်လိုက်မယ်ဒါဆိုရင် okay ဆိုတော့သူ့ရဲ့လမ်းကြောင်းတိုင်းကျွန်တော်တို့ကလှည့်လာတာတွေ့ရတယ်နော်ဒါဆိုဆင်ပြေပြီဆိုရင်ရပြီအဲ့တော့ဒီနံလေးမှာကျွန်တော်တစ်ချက် clone နဲ့
ဖုံးလိုက်မယ် okay ဒီဘက်ကိုဆက်သွားမယ်ဆိုတော့ဒီနေရာလောက်ကနေကျွန်တော်ခလုံး pick လုပ်လိုက်မယ်ဒီနေရာသွားတဲ့အချိန်မှာ direction တွေကလုံးဝဟိုအဆင်မပြေဘူးပေါ့နော်လုံးဝအဆင်မပြေတဲ့နေရာမျိုးကျွန်တော်နှိပ်ပြမယ်ကြည့်ဆိုအဆင်မပြေဘူးအဲ့ဒါဆိုရင်ကျွန်တော်တို့ကခုနကတော့ order ရဲ့ shift ရဲ့ app မှာဆိုရင် option ရဲ့ shift ရဲ့နဲ့ကျွန်တော်ကောက်ကင်ပြီးတော့less than လေးနဲ့ကျွန်တော်ကောက်ပြီးတော့လှည့်လိုက်မယ်အဲ့တော့ greater than ဆိုရင်သူကညဘက်ကိုလှည့်တာဖြစ်ပြီးတော့ less than ဆိုရင်ကျွန်တော်တို့ကဘယ်ဘက်ကိုလှည့်တာဖြစ်ပါတယ်ဒါကလှည့်တာဖြစ်ပါတယ်အကယ်၍ကိုယ့်ရဲ့ပုံကဒါပါတော့နော်ဒါလှည့်ပြီးတော့ကျွန်တော်အုပ်လိုက်မယ်နော်အကယ်၍ကိုယ့်ရဲ့ပုံကကျွန်တော်တို့ကရန်ဖန်ရခါမှာပေါ့နော်အခုဒီမှာတော့မလိုအပ်ဘူးရန်ဖန်ရခါမှာကျွန်တော်တို့ကဟလာအုပ်ပြီးတော့မှကိုကသေးချင်တယ်ကြီးချင်တယ်ပေါ့နော်ကိုယ့်ရဲ့ clone stem ပေါ့တစ်ချက်နှိပ်လိုက်အဲ့ဒီမှာရှိနေတဲ့ကျွန်တော်တို့က area ကိုသေးချင်တယ်ကြီးချင်တယ်ဆိုရင် shift ရဲ့ order ရဲ့ p ရဲ့ညာဘက်ကရဲ့မှာရှိတဲ့ clone နှစ်ခုနဲ့ကျွန်တော်တို့က subject ကိုသေးလို့ရတယ်ကြီးလို့ရတယ်ဆိုတော့ဒါကတော်တော်လေးကိုအသုံးဝင်တဲ့အရာဖြစ်ပါတယ်ပုံမှန်အပြင် clone stem မှာဆိုရင်ကျွန်တော်တို့ကအဲ့လိုမျိုး pattern တွေညှိနေတဲ့ဟာမျိုးတွေpattern တွေက quality မဖြစ်တာမျိုးတွေဆိုရင်ကျွန်တော်တို့ကလှည့်လို့ရတာတော်တော်လေးအဆင်ပြေသလိုသေးလို့ကြီးလို့ရတာလည်းတော်တော်လေးကိုအဆင်ပြေတဲ့အရာတစ်ခုဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ spot healing brush ရဲ့ trick လေးတွေအကြောင်းကိုပြောပြပေးမှာဖြစ်ပါတယ်ဆိုတော့ spot healing brush shortcut J ဖြစ်ပါတယ်ပုံမှန်အပြင်ကတော့ကျွန်တော်တို့က spot healing brush ကကိုပြန်ပြီးတော့ healing လုပ်ချင်တဲ့အစိတ်အပိုင်းတွေကိုကျွန်တော်တို့ကပြုပြင်ချင်တဲ့အခါမှာပုံမှန်အပြင်သုံးပါတယ်ဆိုတော့သူ့ကိုသုံးတဲ့အခါမှာကျွန်တော်တို့ကအခုလိုမျိုးဓာတ်ပုံတွေကိုတရိုက်ပြင်တာမျိုးတွေတခါတည်းဘာမှ mode မှာမရွေးဘဲနဲ့ပြင်တာမျိုးတွေကိုကျွန်တော်တို့ကပုံမှန်အပြင်ရှောင်ပါမယ်ဆိုတော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဓာတ်ပုံပေါ်မှာတရိုက်ပြင်တဲ့အခါမှာတခုခုပြန်ပြုပြင်ချင်တာဆိုရင်ဆင်မပြေဘူးအဲ့အတွက်ကြောင့်ကျွန်တော်တို့ကဘယ်လိုနည်းကိုသုံးမလဲဆိုတော့ layer new ခေါ်မယ် empty မှာကျွန်တော်တို့ကဖြောက်လို့ရတဲ့ healing လုပ်လို့ရတဲ့နည်းစနစ်ကိုကျွန်တော်တို့သုံးပါမယ်ပုံမှန်အဖြစ်ကတော့ empty layer မှာ sample all layer ဆိုတာလေးအကြောင်းပေါ့နော်ဆိုတော့ sample all layer မ on မဲနဲ့ empty layer မှာဘယ်လိုနည်းနဲ့မှ healing brush ကိုသုံးလို့ရမှာမဟုတ်ပါဘူးရှင်းပါတယ် empty မှာလာပြီးတော့ကျွန်တော်တို့ကဖြောက်တာတွေလာလုပ်တယ်မရအောင်အဲ့တော့ကျွန်တော်တို့ကဘာလုပ်လိုက်မလဲဆိုတော့ sample all layer လေးကို on လိုက်ပြီးဆိုတာနဲ့ empty မှာကျွန်တော်တို့ကအလုပ်လုပ်လို့ရသွားတာတွေ့ရပါလိမ့်မယ်အဲ့တော့ဒါကတော့ကျွန်တော်တို့ကအားသာချက်တစ်ချက်ပေါ့နော်နောက်ထပ်တစ်ချက်ကတော့ကျွန်တော်တို့ကဖြောက်တဲ့အခါမှာအဓိကကျွန်တော်တို့တုံးတွေကိုဒီမှာရှိနေတဲ့ dark area တွေကိုအဓိကဖြောက်ချင်တယ်ပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ကဒီတိုင်းတာမန်ဘာမှမလုပ်ဘဲနဲ့ရွေးပြီးဖြောက်တဲ့အခါမှာ light ဖြစ်တဲ့ area တွေကသွားထိပြီးတော့နည်းနည်းအဆင်မပြေတာမျိုးတွေရန်ဖန်ရန်ကမှာရှိတတ်ပါတယ်ကွက်သွားတာမျိုးတွေဒါမျိုးတွေရှိတတ်တယ်ဥပမာစပင်းညိုစပင်းကြားကျွန်တော်တို့နှိုက်ပြင်တဲ့အခါမှာအဲ့ဒီစပင်းတွေကိုသွားပြီးတော့ထိသွားတာမျိုးရှိတတ်တယ်ဆိုတော့အဲ့လိုမျိုးကျွန်တော်တို့ကဖြစ်တဲ့အခါမျိုးမှာဆိုရင်ကျွန်တော်ဒီကနေပြီးတော့ကိုက dark area တွေဖြောက်ချင်တယ်ဆိုရင်ကျွန်တော်တို့က light tan ကိုရွေးထားပါမယ်ဆိုတော့ light tan ရွေးထားပြီးတော့ကျွန်တော်တို့ကဖြောက်မယ်ဆိုရင်လုံးဝသူက dark area တွေပဲဖယ်ထားတာဖြစ်တဲ့အတွက်ကြောင့်အကယ်၍စပင်းညိုစပင်းကြားသွားပြီးတော့နှိုက်ပြီးတော့ဖြတ်တယ်ဆိုရင်တော့ကျွန်တော်တို့ကစပင်းတွေကိုလုံးဝထိခိုက်ခြင်းမရှိဘူးစပင်ကကျွန်တော်တို့ကအဓိကတော့ဖြူဖို့တော့လိုတာပေါ့နော်ဖြူတဲ့စပင်တွေကိုလုံးဝထိခိုက်ခြင်းမရှိဘဲနဲ့အထဲမှာရှိနေတဲ့ကျွန်တော်တို့ဟာလာအမဲအောင်အဆင်မပြေတဲ့ area တွေပဲဖယ်သွားလိမ့်မယ်ဆိုတော့တော်တော်လေးကိုအဆင်ပြေတဲ့ဟာတခုပေါ့နော်ဆိုတော့တစ်ချက်အကယ်၍ကိုက light ဖြစ်တဲ့ background တွေ light ဖြစ်တဲ့ light ဖြစ်တဲ့ကျွန်တော်တို့ကဟိုအယောင်ကြီးပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ fix လုပ်ချင်တယ်ဆိုရင်တော့ဒါဆိုရင် dark ဖြစ်တဲ့ area တွေကိုကျွန်တော် fix လုပ်မယ်ဒီမှာ light ဖြစ်တဲ့ဟာတွေကို fix လုပ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ကဘာရွေးရမလဲဆိုတော့ decan ဆိုတာရွေးပေးရမယ် decan ရွေးပေးပြီးတော့ဒီမှာ light ဖြစ်နေတဲ့ဟာတွေကိုကျွန်တော်တို့ဖယ်ထုတ်မယ်ဆိုရင်အဲ့တော့ဟိုအလင်းအဲ့လိုမျိုးကွက်နေတဲ့ဟာမျိုးတွေပဲဖြစ်ဖြစ်ဟလာအစီပြန်နေတဲ့ဟာမျိုးတွေပဲဖြစ်ဖြစ်တချို့တော့ကျွန်တော်တို့ဟိုမှာဟိုလို့ပြောရမလဲဒီလိုဖောင်းနေတဲ့ဟာတွေကိုမကြိုက်တာတွေပေါ့နော်အဲ့ဒါမျိုးတွေကိုကျွန်တော်တို့ကပြုပြင်သွားလို့ရတယ်အဲ့ဒါဆိုရင်တော့ dark area တွေလုံးဝမထိပဲနဲ့ light ဖြစ်နေတဲ့ area တွေပဲဖယ်ထုတ်ပြီးတော့ပြုပြင်သွားမှာဖြစ်ပါတယ်နောက်တစ်ချက်ကကျွန်တော်တို့အခုလိုမျိုး layer new ခေါ်ပြီးပြင်တာနဲ့ဓာတ်ပုံပေါ်မှာတရိုက်ပြင်တာပါကွာလဲဆိုရင် layer new ခေါ်ပြီးပြင်တဲ့အတွက်ကြောင့်သူကဒီကိုပြင်သွားတဲ့ဟာတွေအကုန်လုံးကအပေါ်မှာတက်ပွားတင်ပြီးတော့ပြင်ပေးသွားတာဖြစ်တယ်အဲ့တော့အကယ်၍ကိုကပြန်လို့ခြင်းနဲ့တခုခုပြန်ပြီးတော့ပြုပြင်ခြင်းနဲ့เนาะပြန်ပြီးတော့ဟိုဆယ်ယူခြင်းတာမျိုးရှိတယ်ဆိုလဲဒီအပေါ်မှာရှိနေတဲ့ဒီ layer ကိုသွားပြီးတော့ eraser လို့တူမျိုးနဲ့သွားဖြတ်ပြီးတော့ကျွန်တော်တို့ကပြန်ပြီးတော့အလွယ်တကူဆယ်ယူလို့ရတယ်ပေါ့နော်အဲဒါကြောင့်မလို့တော်တော်လေးကိုဒီနည်းစနစ်လေးကတော်တော်လေးအဆင်ပြေပါတယ်
နောက်ဆုံးတစ်ခုအနေနဲ့ကတော့အလင်းမောင်တွေပြုပြင်တဲ့အခါမှာကိုမထိကျင်တဲ့တုံးတွေကိုသွားပြီးတော့မထိအောင်ပေါ့နော်ဘယ်လို control လုပ်ရလဲဆိုတာလေးကိုကျွန်တော်ရှင်းပြပေးပါမယ်အခုကျွန်တော်ဒီပုံပေါ့နော်ကျွန်တော် curve တွေတင်လိုက်မယ်ပြီးတော့ highlight တွေကျွန်တော်တစ်ချက်တင်ထားလိုက်မယ်ဒီက highlight တွေပဲကျွန်တော်တင်ထားလိုက်မယ် Okay အဲ့တော့ပုံတစ်ပုံလုံးမှာရှိနေတဲ့ကျွန်တော် highlight တွေကအကုန်လုံးဝင်ဘယ်လိုပြောမလဲကြော်ပြီးတော့တက်လာတယ်ပေါ့နော်အဲ့တော့ကိုထိစီခြင်းတဲ့နန်းလေးတွေပဲ highlight တွေကိုထိခြင်းတယ်ဆိုရင်တော့ဒီကောင်ကိုကျွန်တော်တို့ကအရင်ဦးဆုံး control I နဲ့ဖြတ်ချလိုက်မယ်ဘယ်နန်းတွေကိုထိခြင်းလဲ brush tool ယူမယ် hardness နဲ့ short ထားမယ်နော်ပြီးတော့ကျွန်တော်အဖြူရောင်ကိုယူထားမယ်ပြီးရင်ကိုကဒီလိုလက်နေရာတွေပဲထိကျင်တယ်ဆိုရင်လက်နေရာတွေကိုတစ်ချက် clip ပြီးဆွဲလိုက်မယ်ဆွဲလိုက်တဲ့အခါမှာအဲ့ဒီကျွန်တော်တို့ကထိသွားတဲ့ပုံစံတွေကအရန်ပြောရရင်ဘေးတွေလည်းကျွန်တော်ရှောက်ပြီးတော့ချစ်မိတယ်ဗျာဆိုတော့ဒီဘက်ကိုလည်းကျွန်တော်လုပ်မယ်ဆိုရင်ဟာလား soft မဖြစ်ဘူးပေါ့နော်တုံးနေရဒီတိုင်းပဲကျွန်တော် brush နဲ့ကကြမ်းကြမ်းပုတ်လိုက်တဲ့အခါကျတော့အစင်သိပြီးမပြေဘူးအဲ့တော့ဒါကိုကျွန်တော်တို့ကဘေးအနှမ်းနေလုံးဝမထိပဲနဲ့ကိုယ့်ရဲ့ဒီ highlight ဖြစ်နေတဲ့ part တွေကိုပဲထိချင်တယ်ဆိုရင်ဒီကောင်ကျွန်တော် double click နှိပ်လိုက်ပါအဲ့ဒီရဲ့ layer ကိုပေါ့နော်နှိပ်တိုင်းကျွန်တော် layer style ဆိုတဲ့ box တစ်ခုကြာလာနိုင်မယ်အဲ့ဒီမှာအောက်ဘက်က underline layer ဆိုတဲ့နေရာမှာကျွန်တော်တို့က light ဖြစ်တဲ့ area တွေပဲထိချင်ပြီးတော့ dark ဖြစ်နေတဲ့ area တွေကိုလုံးဝရှောင်သွားခြင်းနဲ့ဆိုရင်ဒီကောင်ကိုကျွန်တော်တို့ short ချလိုက်မယ်ပြီးတော့ကျွန်တော် order ဖိပြီးတော့ခွဲပြီးတော့ soft ဖြစ်အောင်ကျွန်တော်တို့လုပ်လိုက်မယ်ပထမစစချင်းဒီလိုတုံးတွေကိုကျွန်တော်တို့ကဖယ်ချရတဲ့အခါမှာခုနကကျွန်တော်တို့brush နဲ့ပော့ထားတဲ့အလင်းဝင်နေတဲ့နေရာတွေကကျွန်တော်တို့ကဖယ်ထုတ်ပြီးသွားတယ်ဒါပေမဲ့သူကအရန်ကျန်းနေဖြစ်တဲ့အတွက်ကြောင့်ဒီကောင်ကို order လေးဖိပြီးတော့ခွဲချပေးရမယ်အဲ့ကြမှာကျွန်တော်တို့က lighting က soft ဖြစ်ပြီးတော့ကို highlight နေရာတွေပဲလုံးဝထိသွားလိမ့်မယ် okay ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ကြည့်ကြည့်အောင်လုံးဝ highlight ဖြစ်တဲ့နေရာတွေပဲထိတော့တယ်ခုနကတော့အချိန်တွေတော့ဆိုရင်ဒီဘက်ကလက်ခုံတွေမှာလည်းထိနေတယ်အခုဆိုရင်လုံးဝတကယ် highlight ဖြစ်ပါတယ်ဆိုတဲ့နေရာတွေကိုပဲထင်ရှားပြီးတော့ထိတော့တယ်ပေါ့နော်အဲ့တော့ကိုကနောက်ပိုင်းမှာထားပါတော့เนาะဒီပုံပေါ်မှာရှိတဲ့တချို့နေရာတွေကိုကျွန်တော်တို့ကbrush နဲ့ပုတ်တယ်ဆိုရင်တော့ဒီမှာရှိနေတဲ့ shadow နေရာတွေကဘလို့မှထိစရာအကြောင်းမရှိဘူးအကယ်၍ကျွန်တော်တို့ shadow ပုံမှာသွားပုတ်မိတယ်ဆိုရင်လည်းလုံးဝလင်းလာမှာမဟုတ်ပါဘူးဆိုတော့အဲ့တော့ကိုထိစေချင်တဲ့နန်းတွေကိုပဲကျွန်တော်တို့ကကွက်ပြီးတော့ထိလို့ရတယ်ပေါ့နော်ဆိုတော့ဒါတော်တော်လေးကိုအဆင်ပြေတဲ့ဟာတစ်ခုပါကို brush နဲ့လက်လွတ်စပယ်ပုတ်တယ်ဆိုရင်တော့ဒီမှာရှိနေတဲ့ shadow အပိုင်းတွေကိုလုံးဝထိမှာမဟုတ်ပါဘူး highlight ဖြစ်နေတဲ့နန်းတွေကိုပဲကျွန်တော်တို့ကတသက်ထိသွားတာဖြစ်ပါတယ်ဒီ shadow body သွားပြီးတော့ပုတ်မိတယ်ဆိုရင်တော့လုံးဝပေါ်လာမှာမဟုတ်ပါဘူးကဲဒါဆိုရင်တော့ Photoshop ရဲ့ tips and trick တွေကြောင့်ကိုသိသွားပြီလို့ထင်ပါတယ်အခုလိုမျိုး graphic design video တွေကြည့်ပြီးတော့ graphic design ပညာရဲ့အပေါ်မှာစိတ်ပါဝင်စားပါတယ်ဆိုရင်တော့ကျွန်တော်တို့ Donato ရဲ့ page messenger မှာလာစဉ် graphic design အတန်းတစ်တွေရဲ့အချိန်စရာတွေကိုလာပြီးတော့ဆောင်စမ်းနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ် video တွေမှာပြန်တွေ့ပါမယ်ဗျ